မင်္ဂလာတောင်ညွတ်မြို့နယ်ပရိုဝမ်ဟ ோம் စင်တာမှာအမျိုးသားလူသားနှစ်ဦးစကားများရန်ဖြစ်ရာမှာလူသက်မှုဖြစ်ပွားခဲ့တယ်လို့နိုဝင်ဘာလ10ရက်နေ့ကသက်ဆိုင်ရာရဲစခန်းထံမှစုံစမ်းသိရှိရပါတယ်။ဖြစ်စဉ်မှာမင်္ဂလာတောင်ညွတ်မြို့နယ်ဆက်ဆန်းရက်ွက်အထက်ပစံတော်လမ်းရှိပရိုဝမ်ဆောက်လုပ်ရေးနယ်အိမ်သုံးပစ္စည်းအယောင်ဆိုင်မှာနိုဝင်ဘာလ9ရက်နေ့မွန်လယ်ပိုင်းကဆိုင်မှာအလုပ်လုပ်ကင်နေတဲ့ဝန်ထမ်းနှစ်ဦးဖြစ်သူဆွေသက်ထွန်းနဲ့အောင်ကျော်စင်ဆိုသူတို့ဟာဆိုင်ပစ္စည်းတူလောင်အခန်းမှာပစ္စည်းအတင်ချပြုလုပ်နေချိန်စကားများရန်ဖြစ်ခဲ့တယ်လို့သိရပါတယ်။အဲ့ဒီလိုစကားများရန်ဖြစ်ခဲ့ရာအောင်ကျော်စင်ကဆွေသက်ထွန်းကိုတန်တုံနဲ့ရိုက်ခဲ့တာကြောင့်ဆွေသက်ထွန်းဟာဥကောင်းမိုင်းတိကိုက်တရားများရရှိခဲ့ပြီးအခင်းဖြစ်ပွားရာနေရာမှာတေဆုံသွားခဲ့တယ်လို့သိရပါတယ်။ဖြစ်စဉ်နဲ့ပတ်သက်ပြီးသက်ဆိုင်ရာရဲတပ်ဖွဲ့ကစစ်ဆေးရာမှာတန်တုံနဲ့ရိုက်ခဲ့သူအောင်ကျော်စင်ဟာဒေါ်ဘုံမြို့နယ်မှာနေထိုင်သူဖြစ်ပြီးအလုပ်ကိုဝင်ရောက်ခဲ့တာ3လကျော်သာကြာသေးတယ်လို့သိရပါတယ်။တန်တုံနဲ့ရိုက်ခဲ့တဲ့အောင်ကျော်စင်ကိုရဲတပ်ဖွဲ့ကအခင်းဖြစ်ပွားရာနေရာမှာဖမ်းဆီးရမိခဲ့ပြီးဖြစ်စဉ်နဲ့ပတ်သက်ပြီးမင်္ဂလာတောင်ညွတ်မြို့မှရဲစခန်းကပ628မြင်းဆောင2010ရာဇသက်ကြီးပုံမှန်300နှစ်တွင်အမှုဖွင့်အရေးယူဆောင်ရွက်ထားတယ်လို့သိရပါတယ်။Thank you.